င်းတက်စပင်အလဲခွဲခက်ခတဲ့အကြိုက်ခဲ့နေဆိုပြီးပြောခဲ့ဘူးရော6တန်း9တန်းလောက်6တန်း9တန်းလောက်ဖြစ်မယ်ဒါပေမဲ့ချော်လို့ကြိုက်ခဲ့တော့နော်သူရဲ့ဒီအလုပ်ပေါ် passion နေမြင်ရတယ်သူပြီးတော့တခြားမှာအကုန်လို့နုပညာရှင်တယောက်လုံးဆွေဆုံရနေတဲ့ဟာကိုအရန်ဟိုအထင်ကြီးပြီးတော့အကြာတော့ပါတယ်ဟုတ်ဒီကအဲ့အနုပညာကိုထားရစိတ်ပေါ့နော်သူဆိုလို့ရှိရင်ဒီရုပ်ဆောင်တာတွေမဟုတ်ဘူးတခြားဟိုဆွေဆောင်ရတဲ့အနုပညာရှင်လို့ပြောလို့ရတယ်ဆိုတော့အရန်အားချဖို့ကောင်းတဲ့လေစာဖို့ကောင်းတဲ့အတူယူစရာတွေလည်းအများကြီးရှိတယ်ပေါ့နော်အဲ့ရမို့လို့လည်းပါပါတယ်ငငယ်တော့ကကျတော့အဲ့ဒါအဲ့လိုကိစ္စတွေအသေးစိတ်ကလေးမသိခဲ့ဘူးဒါပေမဲ့ချော်လို့ကြိုက်ခဲ့တာပေါ့နော်အဲ့ဒါကြည်လာကိုလည်းဒီအလုပ်လုပ်လာတဲ့အချိန်မှာကျတော့သူရဲ့ဒီအလုပ်ပေါ် passion နေမြင်ရတယ်သူပြောတခြားမှာအကုန်ဟိုအနုပညာရှင်တယောက်လုံးဆွေဆောင်ရနေတဲ့ဟာကိုအရန်ဟိုအထင်ကြီးပြီးတော့အကြာတော့တကောက်အင်တာဗျူးတွေမှာတော့ဖြေဘူးတဲ့ကုကူးနဲ့နှစ်ယောက်တွေ့ပြီးတော့ဖြေတော့အဲ့ဒါနေတက်စပင်အလဲခွဲခက်ခတဲ့အချိန်ကနေဆိုပြီးပြောခဲ့ဘူးရောနော်အခုလည်းထပ်ဖြေရအောင်ဆိုတော့ဘယ်ရွယ်တော့ကဖြေမလဲဒီလိုခင်အဲ6တန်း9တန်းလောက်6တန်း9တန်းလောက်ဖြေမယ်ဟုတ်ပါတယ်တင်မြအကားရေတော့အလိုကြည့်ဖြစ်တာတော့မရှိဘူးเนาะအလိုပြီးနာမည်မမမီရဲ့ကားရေလည်းရှိရောငငယ်တော့ကြည့်ခဲ့တဲ့ဟာတွေဆိုတော့ကိုနီတိုကတော့သူ character အတိုင်းနဲ့သူအရန်အံဝင်ခွင့်ကြဖြစ်တယ်လို့မြင်နေပြီးတော့သူတယောက်ဆောင်တဲ့ဟာတွေကလည်းအရန်သဘောကျတယ်အကားရေပါရောသူစုံချင်တာပေါ့ဆုံချင်တာပေါ့မဘလို့ကြီးမေးလိုက်တာလေစုံချင်တာပေါ့ဟုတ်ပြီလေပြာစီစဉ်သူကညီမတို့အခက်ခဲတွေအများကြီးနဲ့ရိုက်ခဲ့ရတဲ့ဇလန်တွဲလေးပေါ့နော်ဟိုကြိုက်တာဆိုရင်3လပိုင်းလောက်ကတည်းကရိုက်ခဲ့တဲ့အခါအခု17လပိုင်းသူလွန်ခဲ့တဲ့တလလောက်ကမှကန့်ဝင်ပြီးတော့ပြီးသွားတာပေါ့နော်တစ်ဖြတ်တစ်ဖြတ်တစ်ဖြတ်တွေရိုက်ထားရတာအရင်ဟိုတိုင်ပတ်တဲ့အဲ့ COVID ဖြစ်သွားတော့အခုဒီလိုမျိုးထွက်လာတော့မယ်ဆိုတော့အရင်ရင်ခုန်တယ်ဒီ24ရက်နေ့ပေါ့နော်Christmas မတိုင်ခင်တည့်ရက်မှာအပိုင်တစ်ပိုင်းကို Canal Plus ရဲ့ Salon Channel မှာပြသတော့ရှိတယ်ပြီးသွားရရှင်တော့နောက်နှစ်ဖြစ်သွားမှာနော်နောက်နှစ်နှစ်စံပိုင်းလောက်မှာ128ပေါ့နော်ဘယ်နှပိုင်းရှိမလဲဆိုတော့ပြောမိပါတယ်နော် 128ကိုပြန်ပြီးပြမှာပါဟုတ်မတရားရအများကြီးပဲပေါ့နော်ဟိုအကောင်လုံးဟို camp နေဝင်ပြီးတော့အဲ့လိုရိုက်ခဲ့ရတာဆိုတော့တူတူစုနေကြတာပေါ့နော်အဲ့လိုဆိုတော့ Cassie အချင်းချင်းနေမှာပျော်စရာတွေအများကြီးပဲအဲ့လိုအများကြီးပေါ့နော်ညီမကဇလန်ဒရအခုဆိုရိုက်ပူတာ3ခုဖြစ်သွားပြီပေါ့နော်အဲကိုခါရာကြီးနဲ့ပဲပေါ့နော်ညီမရဲ့ဘယ်လိုပြော movie boyfriend လို့ပြောလို့ရတယ်ပေါ့နော်အရင်ကတွေ့ရတူနဲ့ပဲပေါ့နော်အဲ့လိုဆိုအဲအစကလိပ်ပြောင် season 1နဲ့2နဲ့ပေါ့နှစ်ခုပြီးရောလို့ရှိရင်ရင်းခွန်းက94ရက်အဲ့ဟာကိုရိုက်ထားတော့ series ကညီမကိုဒီနှစ်ထဲမှာထွက်သွားတာအရန်ကောင်းသွားတဲ့တစ်ခုပါတာပေါ့နော်အဲ့ဒီပရိသတ်တွေကရုပ်ရှင်တွေသွားကြည့်လို့မရတဲ့အခြေအနေမှာဒီအိမ်မာတွေပဲဒီရုပ်သံ channel တွေကနေပြီးတော့ကြည့်လို့ရသွားတာကိုနဲ့ပြိတ္တနဲ့ပို့ပြီးရင်းနှီးမှုရှိသွားတယ်ကိုကိုလည်းပို့ပြီးတော့တတိထားမိလာကြတယ်ပြီးတော့ဒီ character လေးနဲ့လည်းတွဲပြီးတော့အခုချိန်ကြီးတော့မှကညာဆိုပြီးအဲ့လိုမျိုးခေါ်နေကြတဲ့ပြိတ္တတွေလည်းအများကြီးရှိရပါတော့အဲ့တော့ series ကမျိုးတို့ကိုနေရာတစ်ခုထိရအောင်တော့ပံ့ပိုးပေးနိုင်တယ်အဲ့တော့ series ရရတော့သဘောကျတယ်ဟုတ်အစားရိုက်တဲ့အချိန်မှာဆိုတော့ camera တွေကြောက်တဲ့ဟာတွေ camera tension တွေရှိခဲ့တော့အဲ့လိုတကယ်လုပ်တဲ့အချိန်မှာ relax မဖြစ်တာတွေ comfortable မဖြစ်တာတွေမျိုးရှိခဲ့ပေါ့ nervous အရင်ဖြစ်ပြီးတော့အခုဒီနောက်ပိုင်းတွေမှာကြာမယ်နော်အဲ့ဒါတွေတော်တော်ပြင်လာနိုင်တယ်ဒီလိပ်ပြစီစဉ်သူရိုက်တဲ့အချိန်မှာအရင်ပေါ့ပါနဲ့ရန်ပေါ့ပါပြီး relax အရင်ဖြစ်တယ်လိပ်ပြစီစဉ်သူမဟုတ်ဘူးပေါ့နော်ရင်းခုန်သား94ရဲ့ပြီးသွားတဲ့အချိန်မှာအဲ့ဒါပို့ပြီးဆက်ပြီးတော့ခံအကျိုးခံစားရတာပေါ့နော်ဒီရန်ကုန် in love ရိုက်တဲ့အချိန်မှာကလေးကတော်တော်လေးကိုဒီ shooting room ပေါ်အရင်အကျင့်သားတွေရပြီးတော့တရုပ်ဆောင်ရတဲ့ဟာတွေကအရင်ပေါ့ပါပါရှိလာတယ်ပို့ပြီးတော့ character ဝင်ဖို့အတွက်ကိုပို့ပြီးတော့မှုကိုပို့သွင်းလာနိုင်တယ်မှုကိုဟိုအရင်တော့ဆိုရင်တော့အမြဲတမ်းမူရရမစင်းရိုက်မယ်ဆိုတော့တကယ်လုံးဘူးပြီးထိုင်နေရမျိုးပေါ့နော်အဲ့မူးထွက်သွားမှဆိုလို့ကိုယ်စိတ်ကို focus လုပ်အဲ့လိုမနေနဲ့ဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုဆိုအရန်ပင်ပန်းနေပြီးတော့အဲ့လောက်ကြီးလဲလို့ပို့ဟိုဟိုဘယ်လိုပြဘေးလူကြီးလဲအနောက်ချက်ဖြစ်တာပေါ့နော်ကိုယ်ရုပ်ပုပ်ပုပ်ကြီးနဲ့ shooting မှာအဲ့လိုထိုင်နေရအဲ့နောက်ပိုင်းမှာဟို chain လာနိုင်တယ်ပေါ့နော်မူးကိုဒီ drama scene ရိုက်ရမယ်ဆိုလို့ရှိရင်လည်းအဲ့ခန်းရောက်တော့မှအဲမူးကိုကောက်ပြီးထည့်ပြီးတော့တွင်းလိုက်လို့ရသွားတယ်ပေါ့နော်အဲ့လိုမျိုးအများကြီးပေါ့လိုတိုးပို့ shot လေးပို့ပြီးတော့ chain လာနိုင်တဲ့ item ဘိုင်းနေမှာလေဟုတ်လေပြစီစဉ်သူကဒီ24ရက်နေကြာလို့ရှင် Canal Plus ရဲ့ Salon Channel မှာတပိုင်းအမြည်လေးပြတာမယ်ပေါ့နော်ပြီးသွားရင်တော့နောက်နှစ် Sun Generator ကြာလို့ရှင်တော့အစအဆုံးကြီးနိုင်မှာဖြစ်တဲ့အတွက်ကြောင့်မလို့စောင့်ပြီးတော့အားပေးကြပါမုခင်းဆရာမမဒေါက်တာမျိုးတို့အကောင်းဆုံးစူးစမ်းထားပါတယ်လို့ပြောချင်ပါတယ်ဟုတ်